ELIMS ဟာကျွန်တော်ရဲ့ Telegram group ရဲ့ bro bro ရေအဲ bro သူတို့မကြားနိုင်ဘူးတော့သူလာမကြည့်ဘူးနဲ့တူတယ်ဟိုကပါလေနောက်တစ်ခေါက် weekly personal honor pass ဆိုလို့ရှိရင်တော့ပြန်ပြီးတော့ကျွန်တော်ထပ်ပြီးတော့ cancel ကြတာပေါ့ဗျာပါ bro ဈေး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 နောက်တစ်ခေါက်ဒါကျွန်တော်ရဲ့ Telegram group ရဲ့နေပါ okay bro ထိုးကြီး bro ထိုးကြီးဘယ်လိုကြားနိုင်တယ် bro ပေါက်ပြီးသွားပြီပေါက်ပြီးသွားပြီကဲဗာဗာနောက်တော့ကြာတော့ဟိုတော့ဟိုကျွန်တော်အစောဆုံးပေါက်ပြီဗျာ bro bro ဘယ်လိုလဲဘာလို့လဲပါမယ် participate လုပ်ရတာပုံပြီးတော့အစီအစဉ်ပေါက်တော့အခုတော့တော့နောက်တော့ကြာရင်ပေါက်ပြီးပေါက်ဗျာ okay ကဲခပ်ပြီးရတယ်ဘူးလေပလာစီတဲ့ပလာစီရဲ့ bro ရဲ့နောက်တော့ပေါက်နော် okay VN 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 bro ရဲ့နောက်တော့ကြာတယ်ပေါက်ပေါက်ပြီးပေါက်ပြတ်လဲဝင်တို့ကျွန်တော်ထုတ်နေတော့ဝင်လာတယ်လို့okay ကျန်တဲ့သူဘာလို့ကျန်နေဘာလို့ကျန်နေရနောက်တစ်ယောက်ကဘာလို့ဖြစ်မလဲဆိုတာကတော့1 second ကြည့်တော့ပါလေဒါကျွန်တော်စီလာလာရောဒါပြောပြနေတဲ့ယောက်ကနောက်တစ်ခါလို့ရေနော်ကျွန်တော်ကိုယ်ပေါင်းပြပေါင်းနောက်တော့ကျန်နေ okay 4 second 4 second ပဲကျန်နေ4 second ကျန်နေကျွန်တော်30 30 second နားမယ်နော်ပါတီဒီမှာဆို okay bro ကျေးဇူးပါဗျာလာပြီးတော့မှဟိုပါပို့ကွန်မန်နေပြီးတော့ပါပေါင်းပြလာချုပ်ပြေးထွက်တော့နော် okay ready ဘယ်သူဖြတ်မလဲ4 second ဘယ်သူဖြတ်မလဲဘယ်သူတက်မလဲဘုံဖြတ်သွားပါတယ်ဘုံဖြတ်သွားပါတယ် bro ဘုံရေနော်ကျွန်တော်ပြည်နေပို့ပြမှာ bro ဘယ်လိုတော့ကြည့်မနေတော့ဘူးနော် Telegram group ထဲမှာကျွန်တော်ပို့ပြပါမယ်ဘို့၃ယောက်မြောက်မှာ၃ယောက်မြောက်၄ယောက်မြောက်မှာထွက်သွားတယ်ပေါ့နော်ကဲ၃ယောက်ကျန်ပြီနော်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 အုံဖက်ချီတော့မတက်တာကွာအော်ကျွန်တော် broadcast နေပြီနောက်တစ်ခေါက်ကြားလို့ရေချာတကယ်တော့ပြန်ကြည့်ခဲ့တယ်ဆိုရင်ပေါ့နော်အာနောက်တစ်ခေါက် weekly personal honor pass ကိုလည်း participation လုပ်ပြပါဦးလို့ဒီတစ်ခေါက်မှာတော့၃ယောက်မြောက်မှာထွက်သွားဘို့ထွက်သွားတယ်ပေါ့နော်ကဲ Reverie ညာနဲ့ HJU Gaming Reverie ညာနဲ့ HJU Gamingအဲ့ရညာနဲ့ HJU game ဘယ်သူရမလဲ။သူရမလဲ။သူရမလဲ။ HJU game ကြီးနေတယ်ဗျာ။ Rare ညာတော့မကြည့်ရသေးသေးတယ်။ HJU game HJU game ရကောင်းတယ်ဗျာ။ Rare ညာ HJU game ဘူးမရတော့ဘူးလေ။ HJU game တော့ဆက်ပါပါ။ Rare ညာပေါက်သွားတယ်။နောက်ဆုံးပါမှာ Rare ညာပေါက်သွားတယ်။ Honor Pass ကဝယ်ပြီးသားကြီးတယ်ဟုတ်လား။အဲအဲ့ဒါဆိုရင်တော့ bro corner pass ကဝယ်ပြီးသားကြီးဆိုဒီလိုလုပ်လိုက်လေနောက်လာကြလို့ရှင်ထည့်ပေးတယ်နောက်လာကြလို့ရှင် bro ကမပါတော့ဘဲနဲ့အဲအဲ့လာကြနောက်လာကြထည့်ပေးလိုက်မယ်လေအဲ့တော့ကျွန်တော်ဒီလာကျွန်တော်စကန်ရတဲ့ bro HJU gaming ကိုကျွန်တော်ပေးလိုက်ရမလား bro ကတော့နောက်လာကြရင်မပါမကြောတရားမလို့ပဲနဲ့ကျွန်တော်ထည့်ပေးမယ်ဒါပေမဲ့ဒီလာအတွက်ကျွန်တော်ထည့်ပေးရမယ့်သူကိုဒုတိယလူဖြစ်တဲ့ဒုတိယလူဟုတ်ပါဦးနော်ဒုတိယလူမဟုတ်ဘူးဒါဘာပဲပြော HJU gaming ကို bro ပေးလိုက်မလားအဲ့ဒါဆိုလို့ရှင်ကျွန်တော်အချို့ယူဂိမ်းမျိုးပေးလိုက်မယ်ဒုတိယကဖြစ်တဲ့သူပရိုဒီမာဒီထဲမှာကွန်မန့်မှန်ပေးတယ်ဆိုရင်ပေါ့နော်ကွန်မန့်မမှန်ပေးရင်တော့ကျွန်တော်ဒီတိုင်းပဲထားလိုက်မယ်ဘာလို့ကျွန်တော်အဟိုပါလဲအာနာလို့နေနော်ဘရိုပေါ့ဝီသားဆိုတော့ဟိုပါလဲဘရိုပေးလိုက်မယ်ဆိုရင်တော့ကျွန်တော်ထည့်ပေးလိုက်မယ်တကယ်လို့ဘရိုဘာမှမပြောဘူးသူကဘယ်ရောက်ဝင်လဲမသိဘူးအဆင်ပြေလို့ချတာကျွန်တော်ရအိုကေအဲ့ဒါဘရိုနောက်လာကြရင်တော့မဝင်နဲ့နော်ကျွန်တော် remind လေးပြဖြစ်ကျွန်တော်ပဲဘရိုကိုလာပြောလာပြောပေးမယ်နောက်လာကြရင်ကျွန်တော်ဒီတိုင်းပဲထည့်ပေးလိုက်မယ်နော်ဘရိုနော်ဒီလိုကျွန်တော်တို့တယောက်ချင်းထုတ်မယ်ပေါ့နော်ထုတ်ပြီးနောက်ဆုံးကျန်တဲ့တော့ပေါက်မယ်ပေါ့ okay စားလိုက်မယ်နော်ငယ်ချေရမ်းကြလာမကောင်းဖြစ်ဘူးကန်ဆိုးသူဒီလိုကြီးအဲ့တော့ထွက်သွားတာက ELIMS ပေါ့နော် okay နောက်တစ်ယောက် okay အမြန်ထောက်လိုက်တော့ပါအတူကချောက်ကိုချက်နေတာအတူကချောက်ကိုချက်နေတာဆိုတော့သူကထွက်သွားပြီနော်သူထွက်သွားပြီအဲ့တော့ဒီမှာအစင်လိုက်ဖြစ်နေမှာဆိုကျွန်တော်နာမည်ပြောင်းလိုက်မှာတရားဒီလိုမျိုးလုပ်လိုက်မှာဟာပြီးသွားရင် okay ဒီထွက်အောင်လဲဟာကျွန်တော် Telegram group တွေကလူတွေစိတ်ထွက်နေရနော်စိတ်ထွက်သွားရင် okay ready ဘယ်သူကဆိုသူဖြစ်အောင်လဲအာ bro ရဲ့ sorry ပါဗျာဒီမှာဗာလဲ issue game ကြီးကကျွန်တော်နဲ့မြဲတဲ့စကားပြောနေတယ် bro သူပြောတယ်ကျွန်တော်ကံမကောင်းတဲ့ဘူးတွေကျွန်တော်ရတယ်ဘယ်ကြိမ်ဆော့ဘယ်ကြိမ်ဆော့ပါလေအမေနဲ့ကျွန်တော်ဆော့တယ်ကျွန်တော်ရှင်းနိုင်ရတယ်ဆက်နေတာဒီဆော့တော့အခုတော့မဲဖောက်ပြီးသွားတယ်ဆိုတော့အခု weekly pass ရဲ့ဟိုဟာမဲဖောက်မယ်လေ weekly pass ရဲ့ဟိုဟာဟိုခုန pass ရဲ့အခုမဲဖောက်ပြီးသွားလို့ရှိရင်ပြန်ဆော့အောင်ပါဘယ်လိုလဲတော့ပြောဖို့ကောင်းနေတယ်ကဲဘယ်သူကြမ်းလဲ cash gaming ထွက်သွားပါတယ်လို့ပြောလို့မတိုင်တင်လေးမှာပဲဟောဟုတ်ပြီ cash gaming ဘယ်လိုရေးနောက်တစ်ခါကောတော့ကျွန်တော်လာတိုင်းတော့မဲဖောက်ပြီးနေမှာပါ weekly pass ဟုတ် monthly pass ကတော့ weekly pass ကတော့ကျွန်တော်နောက်ပတ်တစ်ခါတော့မဲဖောက်ပြီးပြပါမယ်ဒီပတ်တိုင်းတော့မဟုတ်ဘူးကောနော်ဆိုတော့နောက်ပိုင်းလေးလာပြီးတော့ကုပေါင်းပေါင်းပြီးလို့ရပါတယ်ဒီလိုမျိုးညာမျိုးတွေရှိနေမှာပါ Okay လူကြံဦးလေး
once again เอ๊ะแกနောက်တစ်ချိန်ပေါ့ဗျာ once again เนาะဒါပေမဲ့နောက်တစ်ချိန်ဆိုမဲ့ဟိုကလေခေါနာပတ်မှာပြန်ပြီးတော့မျောလက်ချက်ရှိတယ်လေခေါနာပတ်မှာအခုက weekly pass ဆိုရင်ခေါနာပတ်ကြံသေးတယ်ကျွန်တော်နောက်တစ်ချိန်လည်းလုပ်ဟုတ်ပြီနောက်တစ်ယောက်အမြန်ဖောက်အမြန်ဖောက် wee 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 kilo ထထားပါပြီเนาะ weekly pass တနေတော့ကံမကောင်းတော့ပါဘူး monthly pass မှာ monthly honor honor pass မှာကံကောင်းပါလေတလေအီရူကတော့ကျွန်တော် YouTube မှာ comment မေးပေးသားတယ် blue ကြည့်နေတယ်ဆိုလို့ရှိရင်အာဟိုပါမလဲ week honor pass ကိုထပ်ပြီးတော့ cancel လုပ်ရပါသေးတယ်เนาะကျွန်တော်ထပ်ပြီးထည့်ပြပါဦးမယ် weekly pass ကတော့ weekly weekly pass ကဘယ်သူကြီးကျန်တာလဲကြည့်လိုက်ပါခဏတော့တိုဟီတဲ့တိုဟီတဲ့ bro တိုဟီရေ bro တိုဟီတော့ကျွန်တော်ပါမလဲ honor pass ကိုထပ်ပြီးတော့ cancel ပေးပါဦးเนาะ okay ဘယ်ယောက်ကြံလေယောက်ကြံတော့မော်တာ6ရဲ့ပါစီတော့ကျွန်တော် Telegram ရတယ် Red Ranger ကျွန်တော် Telegram ဘုံကလည်းကျွန်တော်ဖွင့်ရပါပဲ okay လေယောက်ကြံရအောင်မော်တာ6ကတော့ကျွန်တော်လည်းအနေနဲ့စွန့်နေတဲ့တရားဟိုက share ဆိုတဲ့နာမည်နဲ့ကျွန်တော်တို့ဖွင့်တယ်မှာလည်းပါလောင်းဒီပါတယ်ပါတော့ပါတယ်စောကြီးတယောက်ဝင်လာတယ်တယောက် Telegram မှာလည်းရှိနေတယ်ရှိလားမရှိလားမသိဘူးမူနာချုပ်မထွက်သေးပါဘူးပါစီထွက်သွားပါလေဘရိုကြီးကျွန်တော်ဘယ်လိုဟိုနေမှာချီဦးမယ်နော်အာခေါနာပတ်ချီဦးမယ်နော်ခေါနာပတ်ချီဦးမယ်ဒီလိုပါပဲလောကကြီးကရေစရာကြီးပါလေသူစောကြီးထွက်သွားတယ်ကဲတော့ကြာတယ်နော်တော့ကြာတယ်နော်ဘရိုတော့ကြာတယ်နော်မူနာချုပ်ရဲ့ဘုံမြေ Red Ranger Red Ranger ဆိုကျွန်တော်လည်းခုနကတယောက် okay ဖတ်သွားပါလေကဲမော်နာချုံနဲ့ရက်ရိုက်ကြဘာသူဖြစ်မလဲဘာသူဖြစ်မလဲဘရိုရက်ရိုက်ကြဘာသူဖြစ်မလဲမော်နာချုံနဲ့ရက်ရိုက်ကြဘာသူဖြစ်မလဲဘာသူဖြစ်မလဲကဲမော်နာချုံနဲ့ရက်ရိုက်ကြဘာသူဖြစ်မလဲအခုဒီထဲမှာကြည့်နေတဲ့သူတွေမှာရက်ရိုက်ကြလည်းရှိတယ်မော်နာချုံကတော့မပြောတတ်ဘူးခေးသားနေတာမသိဘူးโอเคနှစ်ယောက်နော်နေတော့တယောက်ကြံမယ်နော် weekly pass နော် weekly pass နော် weekly pass နော် ready 3 2 1ရေကြထွက်သွားတယ်မလို့ရေနောက်ဆုံးကြမှာထွက်သွားတယ်ဘယ်လိုရေနောက်ဆုံးကြမှာထွက်သွားတယ်မလို့ရေကျွန်တော် secretary ရဲ့ဆက်လို့ရ secretary